အဲ့ဒီခံယူချက်မရှိဘူးဆိုရင်လူကောင်းမဖြစ်တော့ဘာဖြစ်လို့လူကောင်းမဖြစ်လဲစဉ်းစားကြည့်ပေါ့ကိုကောင်းတာလုံးမကောင်းတာရနိုင်တယ်လို့ဆိုတဲ့ပုဂ္ဂိုလ်တယောက်ဟာကောင်းတာရဖို့အတွက်ကောင်းတာပဲလုပ်မယ်မကောင်းတာကိုမလို့ချင်သည်အတွက်ကြောင့်မကောင်းတာကိုရှောင်တယ်ရှောင်လိုက်တာနဲ့ပဲသူကလူတော်လူကောင်းဖြစ်သွားပြီလေအဲ့လိုမဟုတ်ပဲနဲ့ ဖရာသခင်တို့ရောကြာကိုယ်နဲ့ဘာမှမဆိုင်ဘူးကောင်းတာလို့မကောင်းတာလို့တော့ဖရာသခင်ကပဲဆုံးပြပေးလိုက်မယ်ဆိုရင်အဲ့ဒီသူကဖရာအားကိုနဲ့မိုက်ချင်တယ်မိုက်ပါပဲမကောင်းတာတွေလုပ်ချင်တယ်လုပ်ပါပဲအော်မသေးကြတော့အဲ့တော့ကောင်းတာတွေလုပ်ဖို့အတွက်မင်္ဂနဲ့ခံယူချက်ရှိရမယ်အဲ့ဒါကို တတလို့လည်းခေါ်တယ်တဏှာဖြင့်ကမ္မတက္ကတသမဋ္ဌိအမမြင်ခြင်းလို့လည်းပြောတယ်အဲ့ဒီနှစ်ခုအခြေခံပဲအဲ့ဒါကြောင့်မလို့ကိုကိုကိုဘဝမှာလူဖြစ်လာလို့ရှိရင်ပညာတောင်ကြိုးစားတယ်စီးပွားရှာတယ်ချမ်းသာကြွယ်အောင်ကြိုးစားတယ်အဲ့ဒီမှာစီးပွားရှာတယ်ဆိုတဲ့နေရာမှာ ကိုယ်ကိုလည်းမထိခိုက်စေရဘူးသူများကိုလည်းမထိခိုက်စေရဘူးဆိုတဲ့အဲ့ဒီပညာနဲ့ရှာတာဖြစ်တယ်။သူစရိုက်လုပ်ငန်းနဲ့တပည့်သားတွေဒုက္ခရောက်အောင်လုပ်ပြီးတော့ကိုချမ်းသာဖို့ဆိုတာလောကကြီးမှာမတရားလို့မလုပ်သင့်တဲ့အရာဖြစ်တယ်ဘူး။နော်။တရားတဲ့မတရားတဲ့ဆိုတာဘာကိုပြောရလဲစဉ်းစားကြည့်ကိုကတော့ချမ်းသာခြင်းနဲ့တပည့်သားကိုတော့ ဒုက္ခဖြစ်စေတယ်။ဘယ်တရားမလဲ။ကိုယ်ကတော့အသက်ရှင်နေတယ်။တပည့်သားတော့အသက်ရှင်ကိုမပေးဘူး။ဘယ်တရားမလဲ။ဘယ်တရားရဲ့အဘယ်လဲ။ကိုယ်ချမ်းသာခြင်းသလို့တပည့်သားလည်းချမ်းသာကြတာပဲ။ကိုယ်စင်မှကြောက်သလို့တပည့်သားလည်းစင်မှကြောက်တာပဲ။အဲ့တော့ ကိုကျင်စာတရားကိုကျင်စာတရားဆိုတာရှိရမယ်။ကိုကျင်စာတရားကင့်မဲ့တဲ့ပုဂ္ဂိုလ်တယောက်ဟာဘယ်တော့မှလူတော်လူကောင်းမဖြစ်ဘူး။လူတော်လူကောင်းဖြစ်ဖို့အတွက်ကံကံရည်ကြိုးကိုလက်ခံယုံကြည်တဲ့ပုဂ္ဂိုလ်ရယ်နဲ့ဖြစ်ရမယ်။ကိုကျင်စာတရားရှိတဲ့ပုဂ္ဂိုလ်ရယ်နဲ့ဖြစ်ရမယ်။ဒါကြောင့်မြတ်စွာဘုရားက ပရဒုက္ခပဒနေနအတ္တနောဒုက္ခပိစတိသူများဒုက္ခရောက်အောင်လုပ်ပြီးတော့ကိုချမ်းသာဖို့ကြိုးစားတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှမချမ်းသာဘူးလို့ပြောတာခိတ္တကနာတော့ကောင်းစားခြင်းကောင်းစားလိမ့်မယ်နော်အရှိန်လေးနဲ့သွားနေတာကောင်းစားခြင်းကောင်းစားသို့တော့ကိုလုံးတဲ့လူရဲ့တေကိုကြောက်ပြုတ်ပြီးတော့ကောင်းစားမှာမဟုတ်ဘူးလို့ပြောတာဟုတ် အဲ့တော့ကိုလိုတဲ့လို့ဒီအပြစ်ကင်းတဲ့လို့ဖြစ်ဖို့လို့အပ်တယ်ပေါ့အဲ့တော့အတ္တသမပတိတိဆိုတာကိုမှတရားတရားမရှိသေးရှင်းအောင်လို့သီလမရှိသေးရှင်းအောင်ကြိုးစားတုဒ္ဒဆိုတဲ့ပုဒ္ဒုဒ္ဒတရားဓမ္မနဲ့ပတ်သက်တဲ့တုဒ္ဒမရှိသေးဘူးဆိုရင်ရှင်းအောင်ကြိုးစား ကိုယ်ကျိုးကိုသာကြည်တတ်တဲ့စိတ်တွေလွန်မိုးနေလို့ရှိရင်ကိုကျိုးကိုသာမကြည့်ပဲနဲ့အလုံးရဲ့အကျိုးကိုကြည်တတ်တယ်ဆိုတဲ့စာကဆိုတဲ့စိတ်တန်ရှိဖို့လိုအပ်တယ်။နောက်ပြီးတဲ့အခါမှာလုတ်တင်တာနဲ့မလုတ်တင်တာမပြောတင်တာနဲ့ပြောတင်တာဒီနှစ်ခုကိုခွဲခြားသိတဲ့အသိပညာရှိအောင်ကြိုးစားရမှာဖြစ်တယ်။အဲ့ဒါတော့အရေးကြီးဆုံးပဲ။အဲ့တော့ပေါင်းလိုက်တော့ တတ္တသီလသုဒ္ဓစကပညာကိုယ်တဏ္ဍာဓာရီရှိသလားအမြဲတမ်းစစ်စစ်မှန်ကြည့်ပြီးတော့လူတွေကပညာတယ်သို့တော့အသိပညာနဲ့စဉ်းစားပြီးတော့ကိုယ်စိတ်ကိုယ်ဘဝကိုပြင်ရမှာဖြစ်တယ်နော်မပြင်မှုဆိုလို့ရှိရင်ကိုယ်ဘဝတို့တက်စရာအကြောင်းမရှိတော့ဘူးနော်ဒီတဲ့ပို့ကောင်းလာစရာလည်းအကြောင်းမရှိတော့ဘူး
ကုသိုလ်ကောင်းမှုလုပ်တယ်ကြောင်းလှူတယ်ဆေးလှူတယ်ပညာရေးလှူတယ်တရားလှူတယ်စွမ်းစက္ကတ်တယ်ဆိုတာတွေကလည်းကုသိုလ်ကောင်းမှုလုပ်ခြင်းပဲသို့တော့အဲ့ဒီကုသိုလ်ကောင်းမှုတွေဟာမင်္ဂန်နဲ့ရည်ရွယ်ချက်နဲ့လုပ်ဖို့လိုအပ်တယ်မင်္ဂန်နဲ့စိတ်တွေသဘောထားနဲ့လုပ်ရမှာဒီကုသိုလ်ကောင်းမှုတွေဟာနော်ကောင်းကျိုးချမ်းသာကိုပေးနိုင်တဲ့စိတ်တည်းရှိတဲ့ တရားတွေလို့မြတ်စွာဘုရားကဟောတာတယ်ဒါကြောင့်မို့လို့မြတ်စွာဘုရားစကားကိုယုံကြည်လက်ခံတော့အဖြစ်ဒီကုသိုလ်တွေကိုယ်ရင်နဲ့မှဖြစ်ပါစေဆိုတဲ့အသိဉာဏ်နဲ့လုပ်တာဖြစ်တာနော်နောက်တစ်ဘက်ကမေတ္တာနဲ့ကိုယ်ကလှူတဲ့တန်နဲ့ဆိုတာအလူကပုဂ္ဂိုလ်ဒီပေါ်မှာမေတ္တာထားတာမေတ္တာနဲ့လှူတဲ့တန်နဲ့နော်အေးကိုယ်ရလာတဲ့ပစ္စည်းကိုငါတို့အာ ကိုကြီးမသုံးမဲနဲ့မြဝေသုံးမဲဆိုတဲ့စိတ်ဓာတ်နဲ့လူတာတန်တာကိုမိဘကိုကြွေးတယ်ကိုမိသားစုကိုချမ်းသာအောင်ထားတယ်ကိုရဲ့မိတ်ဆွေတွေကိုထောက်ပံ့တယ်တာတာကောင်းမှုရှင်နေမြုံနံမှုလုပ်တယ်ဆိုတဲ့ဒီလုပ်တွေလုပ်တာကိုအတွက်ကောင်းခြင်းပဲလောကလူတွေဟာနောင်အတွက် investment ကိုခေါ်တယ်ယနေ့မြို့နာမှုတွေလုံးလေးရှိကြတယ်လေလူကကနေရှာကနေစားတာမဟုတ်ဘူးနောင်အတွက်ဆိုတဲ့မျိုးလင်းချက်တကတခုရှိတယ်ပေါ့အခုသုံးဖို့ဆိုတာမျိုးလင်းချက်တခုရှိတယ်နောင်အတွက်ဆိုတာလည်းမျိုးလင်းချက်ရှိတယ်အဲ့တော့နောင်အတွက်ဆိုတဲ့မျိုးလင်းချက်ဟာအခုအကောင်းဆုံးဖြစ်အောင် လုံးတလူနောင်အောင်တဲ့ဘယ်လိုကောင်းဆုံးဖြစ်အောင်လုပ်မလဲနှစ်ဘဝလုံးတဲ့အကောင်းဆုံးဖြစ်အောင်လုပ်ရမှာခုနပြောတဲ့အရေးချင်းနေကုသနာမှာရှိအောင်လုပ်ဖို့ပဲတတ္တာတိတ္တသုဒ္ဓစာကပညာအဲ့ဒီအရေးချင်းကောင်းနေရှိနေပြီဆိုလို့ရှိရင်ကိုယ်ဘဝဟာတဘဝတဲ့တဘဝမြင့်မားသွားမှာ ဆိုလိုတာကဒီဘဝတွေမဲ့လွန်မြင့်မားတဲ့အနေထားတစ်ခုရသွားတယ်။နော်မြင့်မြတ်တဲ့အနေထားတစ်ခုရသွား။ဘဝမှာတည်းမဲ့အခက်အခဲတွေအများကြီးပြည့်လဲသွားတယ်။ဥပမာမဲ့သုတ္တဆိုတာရှိတာနဲ့တည်းမဲ့မသိတာတွေနဲ့သိတာတွေများနေတတ်တိုင်းနဲ့ပြောတတ်ဆိုတာဖြစ်လာတယ်။ပညာဆိုတာရှိတာနဲ့တည်းမဲ့မလုံတင်တာတွေကိုရှောင်းတယ်လုံတင်တာတွေကိုလုံးတယ်ဆိုတဲ့ အကျိုးတရားတွေပေါ်လာတာပဲစကားဆိုတဲ့ကိုတယောက်နဲ့သုံးမဲ့ဆိုတဲ့စိတ်ဓာတ်မရှိဘဲနဲ့အမြန်နဲ့သုံးမဲ့ဆိုတဲ့စိတ်ဓာတ်ကြောင့်မိတ်ဆွေတင်ကားတွေပေါ်များလာတယ်။ဒါဒီဘွားရတဲ့အကျိုးတွေပဲလေဒီဘွားရတဲ့အကျိုးတွေနောက်ဘွားကြီးမဟုတ်ကိုကျင့်တိလာကောင်းနေအတွက်ကြောင့်ကိုရဲ့ပတ်ဝန်းကျင်ကကိုတမှုထားလာတယ်။ဟာဒီလူကတော့လူကောင်းမဲ အဲ့ဒါမှတော်တယ်လူဆိုချိမန်လာကြတယ်ဒီချိမန်မှုဆိုတာအလကရတာမဟုတ်ဘူးအဲကြောင့်ကိုကျင့်သီလာရှိတယ်ဆိုရင်လူတွေချိမန်ဗောဓုတရှိတယ်ဆိုရင်ချိမန်ကြတာဒီလူကတော့နှမြတွန့်တို့မှုမရှိဘူးအခုကြီးတောင်းရင်ပေးတတ်တယ်ဆိုတာလဲချိမန်တာပဲအဲဒီလူကတော့ အလုံးလုံးစဉ်းစားသလုံးတတ်တယ်ဆိုဒါလည်းချိမနာပဲလေ။အဲ့ဒီလူဖြစ်အောင်ဘယ်သူလုပ်ရမှာလဲဆိုကိုယ်ကိုယ်တိုင်လုပ်ရမှာဖြစ်နေ။ဆဲကွန်ဖက်ရှင်ဆိုတာဒီအိဗက်ကိုဖော်ဆောင်တာပဲဖြစ်နိုင်တယ်။နိုင်ငံခြားကလူတွေကတော့သူတို့ကတော့ဘုရားဝတ္တမဟုတ်တော့သူတို့လည်းလမ်းမသိတဲ့များစဉ်းစားတာပေါ့နော်။ဘုရားဝတ္တတွေကတော့ ရသဗျာရဲ့အဆုံးမတရားတွေရှိနေတော့မင်္ဂန်သိတေကြတာဖြစ်တယ်။ကိုကိုကိုတဏှာရတမှုထားတယ်ဆိုတာကို
ကိုကိုအကောင်းဆုံးဖြစ်အောင်လုပ်ခြင်းပဲအဲ့တော့မြတ်စွာဘုရားကဘယ်လိုဟောခဲ့တယ်လဲအတ္တနိစီပြန်စင်ညာဆိုလိုတဲ့နေပဲကမင်းကိုကိုကိုမြတ်လို့တဲ့တမုထရတဲ့လို့လက္ခဏာဆိုရင်သိတယ်ဆိုရင် အတ္တနိစီပြန်စင်ညာရခိယနံသူရခိတံကိုကိုမြတ်တို့တမုထားတယ်ဆိုရင်ကိုကိုကိုအကောင်းဆုံးဖြစ်အောင်ဆောင်ရှောက်ပါဒါဖျက်ဟောတဲ့စကားနော်ကိုကိုကိုမြတ်တို့တမုထားတယ်ဆိုရင်ကိုကိုကိုအကောင်းဆုံးထိသိဆောင်ရှောက်ပါသူများကိုထိသိဆောင်ရှောက်ဖို့လေကိုကိုထိသိဆောင်ရှောက်ဖို့အပူရေးကြီး အဲ့တော့ဘာကိုထိသိဆောက်ရှောက်မှလဲလို့ဆိုရင်ကိုယ်မှာတရားတရားမရှိသေးရင်ရှင်းအောင်လို့ကိုကိုထိသိဆောက်ရှောက်အောင်ဆိုတာလုံညောင်းနေတာပြောတာမဟုတ်ဘူးကိုယ်ရင်နဲ့နှလုံးထဲမှာမကောင်းတဲ့စိတ်တွေမဖြစ်ဖို့ကောင်းတဲ့စိတ်တွေဖြစ်အောင်လုပ်ဖို့ဒါကိုပြောတာနော်ကိုကိုအကောင်းဆုံးဆောက်ရှောက်တယ်အဲ့တော့ကိုကိုကိုအကောင်းဆုံးဆောက်ရှောက်မယ်ဆိုပြီးတော့ ကိုကောက်ဝဲပြိမဲ့ပေါ်ရီကတိငါတာပဲဆူယုံနဲ့ကိုကိုကောင်းဆုံးဆောက်ရှောက်တဲ့လို့ပြောလို့မရအောင်နော်ကိုကိုကောင်းဆုံးပြောင်းဆောက်ရှောက်တဲ့ဆိုတာကိုမှတိလာမရှိသေးရင်တိလာရှိအောင်လုပ်မယ်တတ္တာမရှိသေးရင်တရာရှိအောင်လုပ်မယ်တုတ္တာမရှိသေးရင်တုတ္တာရှိအောင်စီးပွားထုတ်မယ်ကိုဟာ ကိုကျိုးရှာသမှဖြစ်နေသေးရင်အများကျိုးကြည့်တောင်လုပ်ပေးရမယ်ကိုဟာအတိညာစဉ်းစားညာနည်းနေသေးလို့ရှိရင်စဉ်းစားတတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကိုကိုပြုပြင်ရမယ်အဲ့ဒါအကောင်းဆုံးဆောက်ရှောက်နေပဲเนาะအဲ့ဒီချက်တွေရှိလို့ရှိရင်ကိုကျိုးရှိတဲ့ကုသကောင်းမှုတွေလုပ်ကြတာပဲအဲ့တော့မြတ်စွာဘုရားတရားတော်ဟာအမတ္တမတ္တမှုထားလိုက်တဲ့လိုက်တာသိတယ်เนาะ ကိုကိုကိုမြတ်တို့တမုထားတဲ့လူမင်းသိမယ်ဆိုရင်ကိုကိုအကောင်းဆုံးဖြစ်အောင်ထိန်းသိမ်းဆောက်ရှောက်ပါဒိဏမိညာတရံယာမံပဋိစကေယပတိတော်ကိုဘဝကိုပိုင်သုံးပိုင်ပိုင်လိုက်အပိုင်သုံးပိုင်ပိုင်လိုက်သုံးပိုင်ပိုင်လိုက်လို့ရှိရင်အသက်တရားတန်းဆိုလို့ရှိရင်တော့ 33နှစ်ပိုင်လိုက်ကိုယ်ဆက်ကိုဖြစ်သွားတာပေါ့အများဆုံးဒါအသက်တရားတန်းမှာ33နှစ်နဲ့ပိုင်လိုက်ပထမ33နှစ်အရွယ်ကပထမအရွယ်လို့ခေါ်တယ်34နှစ်ကနေစပြီးတော့66နှစ်ကျတော့ဒုတိယအရွယ်ဟိုဘက်ကျတော့တတိယအရွယ်လို့ခေါ်တယ်အရွယ်3မှာ 95ပဲဆိုရင်တော့အစိတ်စီပိုင်ပေါ့เนาะအသက်စိတ်တရားကိုကေကတက်တန်းတွေကရိုးလာပြီဆိုတော့20ဒီနဲ့ပိုင်နိုင်ရင်ပိုစင်ပြေလောက်တယ်ပထမအသက်20ကပထမအရွယ်ဒုတိယအသက်20ပြီးဆက်ဆိုရင်ဒုတိယအရွယ်ဖြစ်သွားပြီเนาะ60ဆိုရင်ဒါအရွယ်ကုန်သွားပြီပြည့်စည်ယူတာကိုအဲ့တော့ 20ဒီပိုင်းတာပိုင်းတော့ပြီးတော့ပထမ20ရွယ်မှာပညာသင်နဲ့စီးပွားရှာတယ်အဲ့ဒါဒီကြောင့်မအလတ်ဘူးဆိုရင်ဒုတိယ20တနည်းကနေစပြီးတော့40အဲ့ဒီအချိန်မှာအကောင်းဆုံးအကြောင်းကျနားလဲအောင်ကိုကိုကောင်းဆုံးဖြစ်အောင်ကြိုးစားရမယ်ဖြစ်တယ်ဒုတိယအရွယ် အဲ့ဒီမှာလည်းပဲစီးပွားရှာလို့မပြီးသေးဘူးဆိုလို့ရှိရင်တော့เนาะ၄၅နှစ်ကနေစပြီးတော့ဟိုဘက်ကျရင်အကောင်းဆုံးပြောင်းလုပ်ဖို့လိုပြီအဲ့ဒီကြမှာမလုံနိုင်ဘူးဟိုအကြောင်းပြဒီအကြောင်းပြနဲ့ဆိုရင်တော့သိသာသွားတော့မှာအဲ့ဒီကတော့ဘဝမှာအကျိုးမြတ်ထွက်ဖို့သိမ့်မရှိတော့ဟုတ်လားအဲ့လိုပိုင်ပြီးတော့မြတ်စွာဘုရားအဆုလိုတာအဲ့ဒါ အရွယ်သုံးမျိုးတည်းမှာပထမအရွယ်မလုံနိုင်ဘူးဆိုရင်ဒုတိယအရွယ်မှာလုံပါ
ตุติยะยะมันไม่ลงได้มุสิงตติยะยะมันมุจฉะลงไปไม่ลงได้มุสิงบวชสงฆ์ไปไม่ใช่หรอกไอ้တော့ဒီဘဝတစ်ခုဟာအချိန်နေလကသာကုန်သွားတယ်တမှုမရလိုက်တဲ့ဘဝဖြစ်သွားလိမ့်မယ်အဲ့ဒါဟုတ်တတိပေးတာမြတ်စွာဘုရားနော်တေနမညတရံယမံအဲ့ဒီအပိုင်သုံးမိုင်းနဲ့မှာတပိုင်ပိုင် တပိုင်းပဲတပိုင်းပဲလို့ဆိုတာဘယ်တော့ရွယ်ပဲဖြစ်စေဒုတိယရွယ်ပဲဖြစ်စေတတိယရွယ်ပဲဖြစ်စေလောက်ပါပြောတာပတိစေကေယပဏိတောကိုကိုကိုကောင်းဆုံးဖြစ်အောင်တုတ်တင်မှာပြင်ဆင်ပါလို့ဒီလိုပြောတာเนาะဒါကဘုရားဟောတဲ့တရားသူတို့ဆက်ရုပ်ကိုဖြစ်စေဆိုပါရိယထားတယ်တော့မသိဘူးเนาะကိုကိုတဏှာရင်မလောက်ရမယ်ဆိုတာတော့ သူတို့လည်းညွှန်ကြတာလောကီကိစ္စမှာမှန်ပါတယ်သူတို့ပြောတာစီဝါရှာတာပဲပြောမှာပေါ့เนาะတို့တဲအောင်လုပ်တာဟောပြောမှာပေါ့မြတ်စွာဘုရားကြတော့အဲ့ဒီတစ်ခုတည်းနဲ့မပြီးဘူးလူဖြစ်လာလို့ရှိရင်အမြင်နှမျိုးရှိရမယ်မျက်စိနှလုံးရှိရမယ်တလုံးကစီဝါရှာဖို့မျက်စိတလုံးကစီဝါရဲ့အမြင်နောက်မျက်စိတလုံးကเนาะကိုယ်ကျင့်တရားနဲ့ပတ်သက်တာနှစ်ခုတွဲသွားမယ် ဆိုင်ပိုင်ဆိုင်ဆိုတော့တပည့်ကလည်းစီဝါရှာမယ်တပည့်ကလည်းကိုကျင့်တရားကောင်းလို့ရမယ်အဲ့လိုကိုကျင့်တရားပြပြပြီးတော့စီဝါရှာတဲ့ပုဂ္ဂိုလ်တွေကကိုကျင့်တရားမကောင်းခြင်းကြောင့်အဲ့ဒီကိုကျင့်တရားမကောင်းမှုကိုကြောင်းပြုပြီးတော့အကြီးကျယ်ဒုက္ခရောက်သွားနိုင်တယ်ဒီဘဝမရောက်ရင်နောက်ဘဝသေချာရောက်မှာအဲ့တော့တဲ့ဘဝတော့ ศีวาชาเนี่ยมีชีวิตด้วยจ้ะดิบัวก็กองเงินกองซะเลยแม้ตัวดิบัวเนี่ยฉะแม้จ้ะတော့တွေ့တွေ့ဝင်เสียမရှိတော့သူကဆင်းရဲဒုက္ခတွေဖြစ်မယ်ဘာလို့တော့သူလုံခဲတဲ့ဟာတွေကသူပြန်ရမှာဖြစ်ရီအက်ရှင်းဆိုတဲ့သဘောတရားသူလုံခဲတာတွေသူပြန်ရမှာဖြစ်တယ်သူကသူများကိုဒုက္ခပေးခဲ့ရင်သူဒုက္ခပေးခံရနိုင်ပဲအဲ့ကြာเนาะအဲ့ဒီသဘောတရားတွေက မြတ်စွာဘုရားကိုယ်တိုင်ဟောတာဖြစ်တယ်เนาะဒါကြောင့်မို့အဲ့ဒီသဘောတရားတွေကိုနားလည်ဖို့ထာဝရနားလည်နေဖို့လိုအပ်တယ်ပေါ့လူတွေတန်းနေဆိုတာအခုလို့အလူကြီးပေးတာဆိုတာအပြည့်ရပေးနိုင်တာမဟုတ်ဘူးလေเนาะအလူကြီးမပေးနိုင်လို့လေပါပါကိစ္စမရှိဘူးတကယ်လို့အမပါလေနေစင်တော့မှာเนาะ တဒါဆိုရဲခယူကျမှန်ကန်ရမယ်ယုံကြည်ရမယ်ကိုကျင့်တိလာရှိရမယ်တုဒါဆိုရနေခြင်းနဲ့အပြတရားနာတာစီဘူးအထုတ်တာလောက်ရမယ်စာကကိုကျိုးရဲ့မကြည့်ပဲနဲ့အားလုံးနဲ့မျှဝေနေထိုင်တတ်ရမယ်ပညာလုံးတင်တာနဲ့မလုံးတင်တာသိပြီးတော့မလုံးတင်တာကိုရှောင်ရမယ်လုံးတင်တာလို့အဲ့ဒီငါချက်ကအရေးကြီးဆုံးပဲ အဲ့ဒီငါကျက်ကလည်းကုသိုလ်ပဲเนาะကုသိုလ်လုပ်တာခုလိုလူလူမှကုသိုလ်ရတာမဟုတ်ဘူးအဲ့ဒီငါကုသနာမရှိနေကုသိုလ်ရတယ်တကယ်အကျိုးပေးဖို့ကြတော့အဲ့ဒါအရေးကြီးတယ်ပေါ့เนาะအဲ့တော့ကုသိုလ်ကောင်းမှုရဖို့အတွက်နေစဉ်သိရမယ့်အတိညာပို့ပြီးတော့အရေးကြီးတယ်เนาะအဲ့ဒါကိုပြောတာအတ္တသမ္မာပဋိဒိ ကိုကိုကိုကောင်းဆုံးဖြစ်အောင်စီပွားရေးနဲ့ပတ်သက်လာရင်လည်းကိုကိုကောင်းဆုံးဖြစ်အောင်ပြင်နိုင်တဲ့ပုဂ္ဂိုလ်ကချမ်းသာဆုံးပုဂ္ဂိုလ်ဖြစ်တယ်ပညာရေးနဲ့ပတ်သက်ပြီးတော့ကိုကိုပြုပြင်နိုင်တဲ့ပုဂ္ဂိုလ်ကပညာတတ်ဆုံးပုဂ္ဂိုလ်ဖြစ်သွားတယ်ဒါကိုကိုပြင်လို့ဖြစ်တာလေကြီးပဲကောင်းเนาะစီပွားရေးမှလည်းပဲချမ်းသာဆုံးပုဂ္ဂိုလ်ဖြစ်တယ်ပညာမှလည်းပဲပညာကျွဲ
solution could be all right. Tada tila tuda saga pinya sure. Di yichini kutanaba kao zoomsiao. Dude we, diboama choza atu naima. Kaune juri yane malu, sunji amache. Tajao, dea chicken, duroze breda baunu. Yasavia hore, adatama paniti sura.
Google calls up here on Josara Pshite. Google calls up here on Tata Tila Tuta Saga Pyeja. Di Chini Kudanama Yao. Josa Ato Cheha. Amangan up here to the Bob Bobby. Josa Ato Naya Vase Kondri. Is it Chaya? Okay. I don't like this. A Shimbea. Pia, we don't do thee. Mimi Gugu. A cause of Chiao. You've been no option. Taranagong di lago, Saudi Java goi, Redeya, Anu Morena, Ovara de Adoku, Nayu Mata Java goi, Choyo Chimado Bujado, Angado, Shimyadu Ah. Dengan sasi do, dada bau duduku, dudanya bagoi, siadai sebua, air namja, damamui, kayu siang, dengan tebe, berikara, sunizwa, dudan leye. Yapiyayi, Adana Dwindu, Tudwinyi, Shimpyu, Aluro Mengalago, Chimba Juro Javagoi, Tangado, Shimyadua, Sankhewe Bose, Aradugu, Dudamagoi, Chowalu, Sibisielu, Binyayelu, Shizu Jedai, Ludanya Bagoi, Deyadogo, Puzo do Absin, Damadada, Amadadada, Alugo, Ludamagoi. Yaniyaku Ato Pulo Yato Ikaomu Ikudo Suzuti Nivan Chanayi Ajaon Taupan Chiba Sethari Ikaomu I Pova Gago Amiyapa Apova Sweepyunya didoa, kudu amya, we ngava goi, tadanaro sauna, noka sauna doa, kudu amya, we ngava goi, ijaunai duenai, shijagono, na paunua, Kudu amya, we ngava goi, dvidoru, nitaya, yuya ditaru nai, sijagono, na baunua, kudu amya, we ngava goi, donzen debo, jinni gono, donzo miyazwa, Tadwadodhi, Kudu Amya, Kodhi Yaja Koni Pshive, Kosei Navya, Chana Jati, Pshajabhase Kondari.
ကျောင်းချင်းမြောက်တော်မူပါသောကျေးဇူးတော်ရှင်ဗမာခကျုပ်ဆရာတော်ဖျာကြီးနှင့်တကွတန်ဃာတော်ရှင်သူမြတ်များအေပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာယနေ့နံနက်ခင်းစင်ရင်ကျင်းပပြုလုပ်အပ်သည့်အခမ်းအနားကိုဗုဒ္ဓသာသနာစီရန်တိတ်တုတုံးညင်ရုပ်စုပြီးအောင်မြင်စွာပြည်မြောက်ကြမှာဖြစ်ပါれဖျာ ဆရာတော်ဘုရားကြီးအားတင်ငန်းလူပွဲဝိတ္ထုပစ္စည်း